အရန်ချစ်ခဲ့ပြီးမှမေသားစုတွေဝင်းစွတ်ဖက်လို့ဝေးကွာခဲ့ရတဲ့ထိုင်းနာမည်ကြီးဆုံးတွဲ9နဲ့ fan အားလုံးပဲမိကလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်9နဲ့ fan ကတော့ထိုင်းနိုင်ငံရဲ့နာမည်ကြီးမင်းသားမင်းသမီးတွေဆိုတာကတော့အားလုံးလည်းအသိပါပဲထိုင်းနိုင်ငံရဲ့ဒေဒေကျဲထိတ်တန့်စင်ဝင်မင်းသားနဲ့မင်းသမီးတွေဖြစ်ကြတဲ့သူတို့နှစ်ယောက်ချစ်သူဘဝကိုစတင်ခဲ့တာကြာကြသေးပါဘူးနိုင်နဲ့ fan တို့တွေ့ပြီးတရုတ်ဆောင်ထားတဲ့ friend ဆောင်ထိုင်းရုပ်ရှင်ဇာတ်ကားဆိုရင်လည်းထိုင်းနိုင်ငံမှာနေမကပဲနိုင်ငံအနှံ့ပြားမှာတဟုန်တို့အောင်မြင်ခဲ့ရပါအဆိုပါဇာတ်ကားရိုက်တဲ့ချိန်တုန်းကသူတို့နှစ်ယောက်ကချစ်သူတွေမဖြစ်ကြသေးပေမဲ့အားလုံးကနှစ်ယောက်သားလိုက်ဖက်တာကြောင့်အများဆုံးတွဲဆီချင်းနေခဲ့တာပါနိုင်နဲ့ဖန်တို့ကတငယ်ချင်းတွေဖြစ်နေကြတာကြောက်ပြီးဖြစ်ပြီးနိုင်ဘက်ကနေဖန်ကိုတစ်ဖက်သက်စိုက်နေကြတာဆိုရင်လည်းမှားပါဘူးတငယ်ချင်းအစ်င့်ထက်ပိုချင်နေတာကြောင့်အများရန်ရိတ်တကြီးကြီးဖြစ်နေကြရတာပါနောက်ဆုံးမှာတော့ဖန်ကသဘောတူပြီးသူတို့နှစ်ယောက်က2023ခုနှစ်နှစ်လပိုင်းကနေစတင်ပြီးတရားဝင်တွေ့ခဲ့ကြတာပါပရိသတ်တွေကလည်းသူတို့နှစ်ယောက်ချစ်သူတွေဖြစ်သားတဲ့ပုံမှာအရန်ကိုပျော်ရွှင်ချင်လို့နေခဲ့ကြတာပါဖန်ကလည်းရီစာမထားပဲနေခဲ့ပြီးမှနိုင်ကိုချင်းယူစင်းစားကလက်ခံခဲ့တာပါနှစ်ယောက်သားကဆဲကျော်တလေးတွေလိုတယောက်နဲ့တယောက်ချင်းမဝဖြစ်နေကပြပြင်းကိုရုံနေခဲ့တာပါခီးတွေလည်းအတူတူထွက်ပြီးအဆင်ပြေနေခဲ့ကြပေမဲ့ကြားလို့ရှိလာတာကြောင့်နှစ်ယောက်သားကချီရနဲ့လန့်ခွဲဖို့ဖြစ်လာခဲ့ရပါတယ်ပြီးကြတဲ့ရက်မှာတော့နိုင်ကိုတိုင်းအင်တာဗျူးတစ်ခုမှာဖန်နဲ့လန့်ခွဲလိုက်ပြီးဖြစ်တဲ့အကြောင်းကိုအသိပေးလာခဲ့တာဖြစ်ပါတယ်ချစ်သူဘဝကိုရက်ဆက်ပြီးတငယ်ချင်းဖြစ်ဆက်နေသွားတော့မယ့်အကြောင်းကိုပြောနေတဲ့အချိန်မှာနိုင်ကမျက်ရည်တွေဝန်းနေခဲ့ပါတယ်အင်တာဗျူးဖြစ်ပြီးတဲ့အချိန်မှလည်းနိုင်ကစိတ်မထိုင်နိုင်ပဲငိုနေခဲ့တာကြောင့်တငယ်ချင်းဖြစ်သူကဖတ်ပြီးအားပေးနေခဲ့ရပါတယ်အခုလိုပြတ်ဆဲသွားခဲ့ရတာဟာနှစ်ယောက်မချစ်လို့မဟုတ်ဘဲနိုင်ရဲ့မိခင်ကြောင့်ဖြစ်ပါတယ်နိုင်ကမမဖွားရင်တယောက်ဖြစ်တာကိုတော့အနည်းပညာလောကကရောပရိသတ်တွေကရောအလုံးသိကြမှာပါနိုင်ရဲ့မိခင်ကအစာပိုင်းမှာဖန်နဲ့သဘောတူပေမဲ့နိုင်ကဖန်ကိုသူ့ထပ်ပေါ်ချစ်ပြီးအရာရာဂရုစိုက်ပြီးချစ်ပေးနေတာကိုလက်မခံနိုင်ဖြစ်နေခဲ့တာပါဒါကြောင့်မို့နိုင်နဲ့ဖန်တို့ခီးတူထွက်နေချိန်မှာနိုင်ရဲ့မိခင်က Instagram မှာအထီးကျန်နေကြအောင်စာရေးတင်ခဲ့ပါတယ်အဲ့ဒီကနေစတင်ပြီးမိခင်ဖြစ်သူနဲ့ချစ်သူကြောင့်မှနိုင်ကပြောင်းများခဲ့ရတာပါနိုင်ကမိခင်ဖြစ်သူထက်ဖန်ကိုသာရွေးချယ်ခဲ့ပေမဲ့လည်းဖန်ကပြဿနာတွေထပ်မဖြစ်ချင်တာကြောင့်နိုင်ကိုလက်လွတ်ဖို့ဆုံးဖြတ်လိုက်တာပါဒါကြောင့်မို့သူတို့နှစ်ယောက်ကချစ်ရနဲ့လန့်ခွဲသွားခဲ့ပါပြီကျွန်တော်တို့တငယ်ချင်းလိုပဲနေတော့မှာပါကျွန်တော်တို့လည်းရမဖြစ်ကြပါဘူးမဆိုင်တဲ့လူကိုမဝေဖန်ကြပါနဲ့ဘိုင်ဖန်ကကျွန်တော်နှလုံးသားထဲမှာအကောင်းဆုံးမျိုးသမီးဖြစ်ရှိနေပါတယ်ဆိုပြီးနိုင်ကမျက်ရည်တွေနဲ့ဖြည့်သွားခဲ့ပါတယ်နိုင်နဲ့ဖန်တို့ရဲ့လန့်ခွဲသတင်းကပရိသတ်တွေအတွက်တော့စိတ်မကောင်းစရာသတင်းတစ်ခုဖြစ်တယ်လို့ချင်းရနဲ့လန့်ခွဲခဲ့ရတဲ့သူတို့အတွက်လည်းစိတ်မကောင်းနေကြပါဘူးဖရန်ဆောင်ဇလန်းထဲမှာတော့ဇက်သိမ်းမှာသူတို့နှစ်ယောက်ကပေါင်းဖက်ကောင်မိသားစုဘဝကိုထူထောင်သွားခဲ့ပေမဲ့လက်တွေ့မှာတော့နိုင်နဲ့ဖန်တို့ကဇက်သိမ်းမလှခဲ့ကြပါဘူးဖရန်ဆောင်ဖြစ်နေတာတသက်လုံးနေထိုင်သွားကြတော့မှာပါလက်တလော့ဆိုရှယ်မီဒီယာမှာတော့နိုင်လုံမမားဖွိုင်းတွေကိုရှောင်ထိုင်းဟိဝရန်ဆိုပြီးလဲစားနောက်နေကြတာပါချင်းရနဲ့လက်ခွဲခဲ့ကြတဲ့နိုင်နဲ့ဖန်တို့ပေါ်ဘရိတ်သတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဆဲလီဘရီတီသတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ